မင်္ဂလာပါရှင်အမ်ဆန်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကကြိုဆိုပါရစေဒီကနေ့မြန်မာတက်ကရက်1999ခုနှစ်နဒေါ်လာပြည့်ကျော်9ရက်နေ့ခုနှစ်2019ခုနှစ်ဒီဇင်ဘာလ17ရက်ဗုဒ္ဓဟူးနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်တော့ နိုင်ငံတော်တမရဦးထင်ကျော်ဂျပန်နိုင်ငံမှာကျင်းပမဲ့ယူနီဘာဆယ်ဟဲကမ်ဘရစ်ဖိုရမ်အစည်းအဝေးကိုတက်ရောက်ဖို့ထွက်ခွာသွားတဲ့တွင်လွတ်လပ်ခြင်းသည်လလုစပယ်ပြောဆိုရေးသားခြင်းမဟုတ်ဘူးလို့နိုင်ငံတော်တမင်္ဂပုဂ္ဂိုလ်ကပြောကြားလိုက်တဲ့အကြောင်းမြန်မာနိုင်ငံမှာပြည်ရင်းပြည်ပလုပ်ငန်းရှင်တွေစီးပွားရေးဆိုင်ရာယုံကြည်စိတ်ချမှုတွေကြာစင်းနေတယ်လို့စစ်တမ်းတစ်ခုကဖော်ပြလ
ပြည်ထောင်စုကျွန်းမြို့မှာဂျပန်နိုင်ငံအတွက်ကြိုးမြို့မှာကျင်းပမယ့်ယူနီဗာဆယ်ဟဲကမ်ဘရစ်ဖိုရမ်အဆင့်မြင့်အစည်းအဝေးကိုတက်ရောက်ဖို့အတွက်သမ္မတဦးထင်ကျော်နဲ့ဇနီးတော်စုစုလင်တို့ဒီဇင်ဘာလ12ရက်နေ့မှာဂျပန်နိုင်ငံကိုထွက်ခွာသွားပြီဖြစ်ပါတယ် Universal Head Cambridge Forum အဆင့်မြင့်အစည်းအဝေးကိုဒီဇင်ဘာလ14ရက်နေ့မှာကျင်းပမှာပဲဖြစ်ပါတယ်။သမ္မတဦးထင်ကျော်နဲ့အတူကျန်းမာရေးနဲ့အားကစားဝန်ကြီးဒေါက်တာမြင့်ထွေလည်းလိုက်ပါသွားပါတယ်ရှင်။လွတ်လပ်ခြင်းသည်လက်လွတ်စပယ်ပြောဆိုရေးသားခြင်းမဟုတ်ဆိုတဲ့တာဝန်သိမှုကိုသတိပြုစေလိုကြောင်းနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ ဒီဇင်ဘာလ19ရက်နေ့ကကျင်းပပြုလုပ်တဲ့စာပေညီလာခံ2020ခုဒေါက်အောင်ဆန်းစုကြည်ကပေးပို့တဲ့တောင်းဝန်လွှာမှာအခုလိုဖော်ပြထားတာဖြစ်ပါတယ်။ပြည်တွင်းပြည်ပစိန်ခေါ်မှုတွေအမျိုးမျိုးကိုကြော်လွှားရမှာဖြစ်ကြောင်းစာကောင်းပေမုံတွေရေးသားပြုစုပေးမဲ့စာပေပညာရှင်တွေရဲ့အခန်းကဏ္ဍအထူးအရေးကြီးကြောင်းလည်းဒေါက်အောင်ဆန်းစုကြည်ကထည့်သွင်းပြောကြားထားပါတယ်ရှင်။ အစိုးရရဲ့စီးပွားရေးဆိုင်ရာမူဝါဒရှင်းလင်းပြတ်သားမှုမရှိတာကြောင့်ပြည်တွင်းပြည်ပလုပ်ငန်းရှင်တွေနဲ့စီးပွားရေးဆိုင်ရာယုံကြည်စိတ်ချမှုတွေကျဆင်းနေတယ်လို့စစ်တမ်းတစ်ခုကဖော်ပြလိုက်ပါတယ်။ဒီသတင်းကိုတော့ MCN သတင်းတောက်မောက်ထက်ကတင်ဆက်ပေးထားပါတယ်ရှင်။ပြည်တွင်းပြည်ပကုမ္ပဏီပေါင်း6000ကိုစစ်တမ်းကောက်ယူထားတဲ့2019ခုနှစ်အတွင်းမြန်မာစီးပွားရေးစစ်တမ်းမှာနိုင်ငံရေးကစီးပွားရေးဆိုင်ရာယုံကြည်စိတ်ချမှုဟာပြီးခဲ့တဲ့နှစ်က82ရာခိုင်နှုန်းရှိရာက လက်ရှိနှစ်မှာ49ရာခိုင်နှုန်းထိကျဆင်းသွားပါတယ်။ဒီစစ်တမ်းကိုမြန်မာနိုင်ငံကုန်သွယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်နဲ့ပူရောပါခြေစိုက်စီးပွားရေးအကြံပေးအဖွဲ့ဖြစ်တဲ့ Rolling Bajaro ကပူးပေါင်းကောက်ယူပေးတာဖြစ်ပါတယ်။အခြေအနေကြီးဆိုးသွားတယ်အကောင်းဆုံးလို့ပြောတာမဟုတ်ဘူး။အခြေအနေတော့ခုနှစ်ဆက်သုံးရာခိုင်နှုန်းရှိတယ်။ဒီနှစ်မှာ49ဖြစ်တယ်လို့ဒါသူ့ရဲ့ရလဒ်ကိုပြောပြတာဖြစ်ပါတယ်။ဒါအသေးစိတ်ကတော့ကျွန်တော်တို့လုပ်တာမဟုတ်ဘူး။ စစ်တမ်းကောက်ယူတာရဲ့ဒီစစ်တမ်းကောက်ယူတာကျွန်တော်တို့ကဒီနိုင်ငံတော်ကနေပြီးတော့အရေးကြီးတဲ့ပေါ်တာတွေချမှတ်တဲ့ခါမှာအထောက်အကူပြုတာဆိုပြီးတော့ဒါကျွန်တော်တို့ကပါဝင်ကူညီတဲ့အပိုင်းပဲရှိတယ်။မြန်မာနိုင်ငံကုန်သွယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်နဲ့စီးပွားရေးစစ်တမ်းပူးပေါင်းကောက်ယူခဲ့တဲ့ Rolling Bajaro ဆိုတာ1989ခုနှစ်ထဲကစတင်တည်ထောင်ခဲ့တယ်။ဂျာမနီနဲ့ဥရောပအခြေစိုက်စီးပွားရေးအကြံပေးအဖွဲ့ကြီးဖြစ်ပြီး လက်ရှိကောက်ယူထားတာကုမ္ပဏီပေါင်း600ကိုသာစစ်တမ်းကောက်ထားတဲ့အတွက်မြန်မာစီးပွားရေးကဏ္ဍတစ်ခုလုံးကိုတော့သုံးသလုံးမရနိုင်ဘူးလို့ဥအောင်သိန်းကစပြောပါတယ်။ဒီတွင်စီးပွားရေးလုပ်ငန်း600ရာခိုင်နှုန်းနိုင်ငံတကာစီးပွားရေးလုပ်ငန်းအဖွဲ့စီ40ရာခိုင်နှုန်းစုစုပေါင်း600ရာကဖြေကြားတဲ့အထက်မှာပြောတာကတော့စီးပွားရေးလုပ်ငန်းရှင်တွေစီးပွားရေးအပေါ်မှာယုံကြည်မှုဘယ်စစ်ကောင်တွေရဲ့ဆိုတာ
ဒါတွေကဟိုနိုင်ရှင်ချက်တွေပေါ့နော်ဒါနိုင်ရှင်ချက်တွေဖြစ်တဲ့ကြောင့်အရင်နှစ်သက်စာရင်ကျသွားတယ်လို့ပြောတာသူတို့ပြောတာစီးပွားရေးလောကတစ်ခုလုံးကလူတွေအားလုံးကတော့ပြီးတဲ့ကျသွားတယ်လို့ပြောတာမဟုတ်ပါဘူးစီးပွားရေးဆိုင်ရာယုံကြည်စချမှုတွေကျဆင်းသွားတဲ့အဓိကချက်တွေဟာကျွမ်းကျင်လို့သားရှာပါတာအစိုးရရဲ့ပြသတဲ့စီးပွားရေးဆိုင်ရာမူဝါဒမရှိတာမျှော်မှန်းနိုင်တဲ့ဥပဒေနီးဥပဒေတွေကိုချမှတ်လာနိုင်တဲ့အခြေအနေတွေရှိနေတာအမျှော်လင့်နိုင်တဲ့ရွေးချယ်ဆောင်ရွက်တဲ့လုံထုံးလုံလီတွေချမှတ်ပေါ်ဆောင်တာစတဲ့အချက်တွေကြောင့်လို့စီးပွားရေးလုပ်ငန်းရှင်တွေကဖြစ်ဆိုတယ်လို့စစ်တမ်းမှာဖော်ပြထားပါတယ်ခင်ဗျာရန်ကုန်တိုင်းသင်္ကန်းကျိုးမြို့နယ်သူဝနကမာကြီးလမ်းမှာရှိတဲ့ရန်ကုန်ပန်ပစိဖစ်အင်တာနယ်ရှင်နယ် YBI ကိုရီးယားအထည်ချုပ်ဆက်ယုံမီးလောင်မှုမှာ 7,800 ကျော်ဖို့ဆုံးရှုံးသွားပါတယ်ဒီဇင်ဘာလ12ရက်နေ့မနက်4နာရီမှာမီးစလောင်တာဖြစ်ပြီးမီးသက်တပ်ဖွဲ့ဝင်အင်အား900မီးသက်ယာဉ်48စီးရေတပ်ယာဉ်10စီးတို့နဲ့နှိမ့်သက်ရာမနက်6:35မိနစ်မှာမီးနှိမ့်သက်နိုင်ခဲ့ပါတယ်အဲ့ဒီမီလောင်မှုကြောင့်အထည်ချုပ်ဆက်ယုံ2ယုံမော်တာအချုပ်ဆက်အလုံးရေ2000
ဒီကနေ့ဒီကချက်တွေဟာကျွန်တော်တို့ရဲ့အမ်စီအန်သတင်းတွေကိုတော့အထက်လေးပိတ်အလုံးရေတသိန်းကျော်လို့မီးလောင်ခဲ့ပါတယ်ထိခိုက်ဒဏ်ရာရရှိသူတော့မရှိခဲ့ပါဘူးရှင် အေရီတိုင်းဒေသကြီးမှာ2019-20ဆက်ရှိဘဏ္ဍာနှစ်အတွင်းမြန်မာနိုင်ငံသားယင်းနှိမ့်မြုံနှံမှုနဲ့နိုင်ငံသားယင်းနှိမ့်မြုံနှံမှုဒေါ်လာ340ဘာရှိနေပါတယ်ဒီသတင်းကိုတော့အမ်စီအန်ပသိမ်သတင်းတောက်ရဲသွင်းနေကပေးပို့ထားပါတယ်ရှင်အေရီတိုင်းဒေသကြီးအတွင်းမှာမြန်မာနိုင်ငံယင်းနှိမ့်မြုံနှံမှုဥပဒေသစ်ထွက်ပေါ်လာပြီးနောက်ပိုင်း2019-20ဆက်ရှိခုနှစ်ဘဏ္ဍာနှစ်အတွင်းယင်းနှိမ့
ยาวีไดน์นี่ตาจีนยินดีมุ่งนำมือก่อมดีมาเต็มยาชาวชาติยินดีมุ่งนำมือลงงานสิ่งคุ้มสินีบีสายพิโยเอชเชกันปีป้าเต็มปูยองชามูเอียสาวโลกเดลงงานนี่เป็นเส้นมีสัญจรลงงานนี่นะคือต้องวนสามมือลงงานฮอดเดลงงานสาชีเดลงงานนี่ประมาณนี้จนรู้มีมันงานยินดีมุ่งก่อมเชียร์นี่เดียวจนรู้ว่าเราดีว่าอีเอาใจดีตาดีมาจนรู้ดีนั่งงานยาเอฟดีอินโดนงานนักคู่เราบอกว่าดีมีมันงานน่ายินดีมุ่งนักคู่ เราบอกว่าเรื่องนี้มันยังไงนะครับเราเอฟดีอันนี้เราหาผู้คุมดีเลยมีเรื่องอะไรที่เราคุยเรื่องนี้บ้างสิเราหนักดูว่าเราสิ่งเดียวสิ่งที่เราเจ็บอยู่คุณจะต้องมาตกลงกันสิเลยนั่นไงนะเอฟดีอันนี้เราบอกสิ่งที่เราว่าสิเลยเราล่ะต้องได้รับมาคุยกันสิเลยยินดีมีน้ำมือพิลล์บอกตัวลายสงสารเนี่ยลงงานอยู่นี่เนี่ยนั่นไงนะยินดีมีน้ำมือเลี้ยงตัวอเมริกันดอลลาร์สิ่งที่มาคุ้มชาวต่างเนี่ยยังไงนะยินดีมีน้ำมืออากุมาสู้สู้กองยินดีมีน้ำมันประม
မာနိုင်ငံသားယင်းနီးမြုပ်နှံမှုအရေးအတွက်ကတော့22ခုရှိပြီးယင်းနီးမြုပ်နှံမှုတန်ဖိုးငွေချက်တန်ပေါင်း2000နီးပါးရှိခဲ့ပြီးနိုင်ငံသားယင်းနီးမြုပ်နှံမှုလုပ်ငန်း20မှာအမေရိကန်ဒေါ်လာတန်380နီးပါးရှိခဲ့ပါတယ်ခင်ဗျာစတူဒီယိုခေနာမည်ကြီးအဆိုတော်တွေပါဝင်သီဆိုဖျော်ဖြေမဲ့ရွှေအိုရောင်ဂီတညဖျော်ဖြေပွဲတော်ကိုဒီဇင်ဘာလ23ရက်နေ့မှာကျင်းပမှာဖြစ်ပါတယ်ရန်ကုန်မြို့အမျိုးသားကားဆက်ရုံမှာကျင်းပမဲ့အဲ့ဒီဖျော်ဖြေပွဲမှာစိုးပိုင်ဗစ်တာခင်ညိုပပိုဟန်ဂန်းတော်တော်မျိုးအောင်စိန်ဝင်းထွန်းဆိုင်းဆိုင်မော်ခင်မောင်ထူးဂျေမောင်မောင်နဲ့ဂျက်မြတောင်းတို့တီးဆိုဖျော်ဖြေမှာဖြစ်ပါတယ်လက်မှတ်ဇင်းနှုန်းတွေကတော့6000 1000 2000လို့သတ်မှတ်ထားပြီးမန်းတီရီတေးတန်တွင်မြန်မာပလာဇာဂျန်ရှင်းမော်တင်ကမုန်းပွင့်ဆိုင်းရဲငိန်တို့မှာဝယ်ယူနိုင်မှာပဲဖြစ်ပါတယ်ရှင်MCN သတင်းဌာနကလည်းဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ MCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကိုတော့ www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News မီနဲ့ထပ်မံပြီးဝင်ရောက်ကြည့်ရှုနိုင်ကြမှာပဲဖြစ်ပါတယ်။ MCN သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မေတင်စားပါရှင်။Thank you.